အားလုံးပဲမင်္ဂလာပါဒီနေ့ပြောပြမှာကတော့အားလုံးရဲ့အိမ်တိုင်းမှာရှိတဲ့မိသားစုဝင်တွေအတွက်ပါကိုယ်စိတ်ထဲမှာအဲ့ဒီအကောင်းစိတ်ကိုအမြဲတမ်းထားဖို့အတွက်အားပေးတာပါကျွန်တော်တို့မိဘကိုအမြဲတမ်းချစ်ပါတယ်အမြဲတမ်းတန်ဖိုးထားပါတယ်ကျွန်တော်တို့မိန်းမကလေးယောက်ျားတွေကိုလည်းအမြဲတမ်းတန်ဖိုးထားပါတယ်အမြဲတမ်းချစ်ပါတယ်ယုံကြည်ပါတယ်အမြဲတမ်းသစ္စာရှိအလုံးနဲ့လှုပ်သွားပါမယ်အိမ်ကိုအမြဲတမ်းထောက်ပံ့သွားပါမယ်လို့ slow game ကစားတာတို့ TV game ကစားတာတို့လောင်းကစားတာတို့မလုပ်ပါဘူးဒီနေ့စပြီးတော့အောင်မြင်မှုတစ်ခုကိုရအောင်လုပ်သွားပါမယ်ကိုမိမကိုလည်းကောင်းကြောင်းပဲပြောပါမယ်မိမကလည်းကိုယောက်ျားအတွက်အကောင်းအားပေးစကားပဲပြောသွားရမှာပါနှစ်ဦးနှစ်ဖက်အကောင်းမြင်အိမ်တော်ကြီးကตายလာပါပါတယ်သားသမီးကိုနေဆောက်သုံးမချဘူးနေအသုံးမချဘူးပြောမယ်အစားငါသားနေတရက်ပြီးတရက်တိုးတက်လာတယ်နေအောင်မြင်လာတယ်နေပို့ပြီးတော့စူးစမ်းနေတယ်နော်နေဒီလိုပဲစူးစမ်းသွားလို့ရှိရင်ပို့ပြီးတော့အောင်မြင်နိုင်မှာပေါ့နော်အဲ့လိုအားပေးစကားတွေစိတ်မှာခွန်အားဖြစ်တဲ့စကားတွေအမြဲတမ်းပြောပေးတယ်ဆိုရင်လေအိမ်တစ်ခုမှာအပြောင်းလဲစွမ်းရင်တစ်ခုအဖြစ်ပြောင်းလဲသွားနိုင်တာပေါ့နော်ဘယ်တော့မှလည်းမကောင်းတဲ့စကားမပြောဘဲနဲ့အကောင်းဖက်ကိုပဲစူးစမ်းပြီးတော့ထိန်းပြီးတော့တတိလေးနဲ့ပြောမယ်ဆိုရင်တဖြည်းဖြည်းနဲ့အရာခက်တဲ့ဟာမိသားစုဘဝအိမ်တော်ရေးဘဝတစ်ခုလုံးပြောင်းလဲနိုင်ပါတယ်အခုကကျွန်တော်တို့ကအိမ်ရောက်တယ်ဆိုရင်မိန်းမကိုလည်းမင်းမကောင်းဘူးမင်းညံ့တယ်မင်းပတ်စံသုံးဖြုံးများတယ်အဲ့လိုပြောမဲ့အစားဘောနော်အဲ့လိုပြောမဲ့အစားဆိုရင်ပတ်စံကိုချွေတာရအောင်ငါတို့ငါလည်းချွေတာမယ်နေလည်းချွေတာမယ်ကလေးတွေအတွက်လည်းကြောင်းကောင်းကောင်းထားနိုင်အောင်စူးစမ်းမယ်စီလုံးညီညွတ်ပြီးတော့တိုင်ပင်ပြီးတော့ကိုယ်အိမ်မှာဖြစ်ပျက်နေတဲ့အရာကိုပွင့်လင်းပြောမယ်ဆိုရင်ဒီမယားနှစ်ယောက်မှာအမြဲတမ်းအောင်မြင်မှုရှိနိုင်ပါတယ်အောင်မြင်မှုတစ်ခုရဖို့အတွက်မိသားစုမှာစီလုံးမှုကအရေးကြီးပါတယ်မိသားစုစီလုံးမှအောင်မြင်မှုတစ်ခုရပါတယ်မိသားစုစီလုံးမှုစီဖို့အတွက်ကအကောင်းဆုံးကတော့အကောင်းမြင်စိတ်ကနဲ့စားရပါတယ်ဒီစိတ်မှာစွမ်းရင်ရှိပါတယ်အကောင်းမြင်စိတ်ထားလို့ရှိရင်အပြင်လောကမှာလည်းတဖြည်းဖြည်းနဲ့ကောင်းကျိုးတွေနဲ့ပြည်လာမှာပါအဲ့ဒါကြောင့်မလို့တငယ်ချင်းနဲ့ပဲပြောလုပ်ငန်းခွင်မှာပဲပြောဒီနေ့ကလည်းစပြီးတော့မှအကောင်းစိတ်ပဲထားပြီးတော့ပြောတဲ့စကားတိုင်းမှာအကောင်းပဲထားရမယ်ငါတော်တယ်ငါအောင်မြင်မယ်ငါမိသားစုကောင်းတယ်ငါမိသားစုတော်တယ်ငါမိမသားတော်တယ်သမင်းချက်တာလဲသားကောင်းတယ်ငါကလေးတို့ဆိုလဲချမ်းမာရေးကောင်းတယ်ကြောင်းသေးတန်းသွားနိုင်တယ်အိမ်စာတွေလည်းလုံနိုင်တယ်ငါအမေဆိုရင်အိမ်မှာအိမ်ဆောက်ပြီးတယ်ငါတို့ကအမြဲတမ်းကလေးကိုအိမ်မှာထားပြီးတော့လဲအလုပ်ထဲမှာသွားလို့ရတယ်ယုံကြည်စိတ်ချစွာနဲ့ကိုမိဘအိမ်မှာရှိတယ်ဆိုတော့စိတ်ချမ်းသာပါတယ်အဲ့လိုအားလေးတွေအကောင်းစိတ်တွေပဲထားပါမယ်တနေ့ပြီးတနေ့ကျေးဇူးတင်စိတ်ကိုမိသားစုကိုပထမဦးဆုံးကျေးဇူးတင်ရမှာကအပြင်ကလူတက်ဆိုင်ကိုအိမ်ကလူကိုမိန်းမကိုကျေးဇူးတင်ပါကိုယောက်ျားကိုကျေးဇူးတင်ပါအဲ့ဒါဆိုရင်ကိုအိမ်ကစီလုံးညီညွတ်မှုကပိုပြီးခိုင်မာလာမှာပါကိုအိမ်ကိုအကောင်းဆုံးဖြစ်အောင်ကျေးဇူးတင်တဲ့စိတ်မေတ္တာတရားထားတဲ့စိတ်နဲ့သွားမှကိုမိသားစုမှာကျေးဇူးတင်တဲ့စိတ်ကိုကလေးတွေလည်းအမျိုးမြင်လာလို့ရှိရင်သူတို့စကားအပြောအဆိုလေးတွေကအကောင်းဖက်ကိုရောက်လာမှာပါအရာကတိညာတဖြည်းဖြည်းနဲ့အကောင်းဖက်ကိုလှည့်လာမှာပါအဲ့ဒါကြောင့်မလို့အားလုံးကိုကျေးဇူးတင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်လို့နော် thank you